channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ရဲတဲ့များလုံးပဲနေလာပါခင်ဗျာဒီနေ့တော့နိုင်ငံတကာသတင်းအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့အမေရိကန်သမ္မတတာဝန်ကိုဒုသမ္မတကင်မလာဟာရီခရထမ်းဆောင်ပြီဆိုတဲ့သတင်းကိုပထမဆုံးအနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်သမ္မတဘိုင်ဒန်ကမစ်ဆီပီစီကူတမ်းမှုခံယူရန်သမ္မတတာဝန်အတွက်ဒုတိယသမ္မတကင်မလာဟာရစ်ကိုခရထွေးပြောင်းပေးအပ်လိုက်တော့ကြောင်းဟာရစ်ကအမေရိကန်သမ္မတတာဝန်ကိုထမ်းဆောင်နေပထမဆုံးအမျိုးသမီးဖြစ်ကြောင်းသတင်းများမှာဖော်ပြထားပါတယ်။အသက်88နှစ်အရွယ်ရှိပြီဖြစ်တဲ့ဘိုင်ဒန်ကတော့ဝေါ်တာရေးအမျိုးသားစစ်ဆေးရုံးမှာမေဆေးပေးကစေကူသမှုခံယူရမှာဖြစ်ကြောင်းဟာရစ်ကသမ္မတတာဝန်တွေကိုထမ်းဆောင်ပေးပထမဆုံးအမေရိကန်အမျိုးသမီးဖြစ်လာကြောင်းအေဖျူရောကကြေညာခဲ့ခြင်းဖြစ်ပါတယ်။သမ္မတဘိုင်ဒန်တာဝန်မထမ်းဆောင်နိုင်စဉ်ဟာရစ်ကတော့အေဖျူရောအနောက်ဆုံးမှာရှိတဲ့သူမရဲ့ရုံးခန်းမှာတာဝန်တွေကိုထမ်းဆောင်မှာဖြစ်ကြောင်းအေဖျူရောပြန်ကြားရေးအရာရှိကပြောကြားထားပါတယ်။ဘိုင်ဒန်ကနနက်7:10မိနစ်မှာအာဏာလွှဲပြောင်းပေးပြီးတော့နနက်7:35မိနစ်ရောက်မှာတာဝန်တွေကိုပြန်လည်ထမ်းဆောင်မှာဖြစ်ကြောင်းအထက်တော်တော်နဲ့အောက်လွှတ်တော်ကိုတရားဝင်စာပေးပို့ခဲ့ပြီးတော့ဟာရစ်အနေနဲ့သမ္မတတာဝန်ကို85မိနစ်ထမ်းဆောင်ခဲ့ရခြင်းဖြစ်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့တင်ကတော့ယူကရိန်းကိုရုရှားသိမ်းပိုက်မိအရေးအမေရိကန်စိုးရိမ်စွာတရင်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ယူကရိန်းနိုင်ငံအနီးရုရှားကစစ်အင်အားတိုးချဲ့နေခြင်းကြောင့်အမေရိကန်အရာရှိတွေကနေစိတ်ရှုပ်ထွေးနေရတာဖြစ်ပြီးတော့ဘိုင်ဒန်အစိုးရကတုံ့ပြန်ရမယ့်အရေးကိုစဉ်းစားနေကြောင်းသိရပါတယ်။ Republican အမတ်အချို့ကတော့အမေရိကန်အနေနဲ့ယူကရိန်းကိုစစ်ရေးအရာထောက်ခံမှုတွေပေးရန်ဖိအားပေးနေတော့လေထို့သောလို့ပါကရုရှားသမ္မတဗလာဒီမာပူတင်ကအင်အားပြသမိလို့ရကိုထိတ်တိုက်တွေးခဲ့ပြီးတော့ယူကရိန်းအတွက်ပုံမှုအကြက်တဲဖြစ်ခဲ့ပြီးဥရောပမှာစွန့်ရင်အကြက်တဲဖြစ်စေမယ့်ဖြစ်ကြောင်းကိုဘိုင်ဒန်ကပြောကြားထားတာဖြစ်ပါတယ်။တစ်ချိန်တည်းမှာအမေရိကန်ဘက်မှတုံ့ပြန်အားနည်းလို့ရှိရင်ကြော်ဝါနိုင်တဲ့အနေများရှိနေပြီးတော့တုံ့ပြန်မှုအားနည်းပါကပူတင်ကိုပုံမှုအတင့်ရဲစေကယူကရိန်းနယ်မြေတွေကိုပုံမှုသိမ်းပိုက်လာမှာဖြစ်ကြောင်းကိုလည်းစိုးရိမ်နေကြောင်းထို့သောသိမ့်ပိုက်ပါကသမ္မတဘိုင်ဒန်အပေါ်မှာလူထုထောက်ခံမှုနှုန်းကျဆင်းနေချိန်မှာနိုင်ငံရေးအရာဆုံးရှုံးမှုထပ်မံဖြစ်ပွားနိုင်မှာဖြစ်ပါတယ်။ရုရှားကယူကရိန်းရဲ့ခရိုင်မီးယာကျွန်းဆွယ်ကို2014ခုနှစ်မှာသိမ်းယူခဲ့ပြီးတော့ယူကရိန်းအရှေ့ပိုင်းမှာယူကရိန်းနဲ့ရုရှားထောက်ခံသောယူကရိန်းတပိုများအကြားတိုက်ပွဲများကြောင့်လူပေါင်း14,000ခန့်တေဆုံးခဲ့ပြီးဖြစ်ကယခုကယူကရိန်းနဲ့ဆက်ကိုရုရှားတပ်အင်အား9,000ချထားကြောင်းယူကရိန်းကပြောကြားထားတာဖြစ်ပါတယ်။ဆလဘီတဆဘေးကျင်တဲ့တရင်ကတော့ရာသီဥတုပြောင်းလဲမှုတိုက်ဖြတ်ရေကိုဖင်လန်နိုင်ငံကဥဆောင်နေဆိုတဲ့တရင်ကိုဆက်လက်တင်ဆက်ပေးပါမယ်။စကော့တလန်မှာကျင်းပနေတဲ့ကုလသမဂ္ဂရဲ့ COP26 ရာသီဥတုပြောင်းလဲမှုဆိုင်ရာထိပ်သီးအစည်းအဝေးအတွင်မှာအငင်းပွားမှုများနဲ့အပြန်အလှန်ဆွဆွဲချက်များရှိနေပြီးတော့ဖင်လန်နိုင်ငံကတော့ရာသီဥတုပြောင်းလဲရေးအတွက်ဥဆောင်နေကြောင်းသိရပါဗျ။ဖင်လန်ရဲ့ကန်ယုန်တန်မြို့တော်ဖြစ်တဲ့တာကူမှာအာဏာပိုင်များကတော့ဖန်လုံအိမ်ွက်ဒေါက်တာလင်ချင်ကို1990ခုနှစ်များအစဉ်မှထက်ဝက်ကျော်လျှောက်ချထားပြီးဖြစ်နေပြီးတော့ယခုဆယ်စုနှစ်မကုန်ပြီးကာဗွန်မျှချေအခြေအနေကိုရောက်ရှိတော့မှာဖြစ်ပါတယ်။ဒါပြင်မြို့အုပ်ချုပ်ရေးအဖွဲ့ရဲ့မူဝါဒများကတော့ကေယာစနစ်နဲ့ကန့်ညီတဲ့တည်ယူပို့ဆောင်ရေးနဲ့တိတ်လုံငန်းများရဲ့စွန့်ပစ်ပစ္စည်းများဖြစ်တဲ့တင့်အပိုင်းစာများမှာအပူပေးခြင်းများပုံဝင်ကြောင်းသိရပါတယ်။ဟုတ်ကဲ့ပါဒီနေ့တော့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့လာကဘာမှာအောက်ဆီဂျင်ထုတ်လုပ်ရန်သိပ္ပံပညာရှင်များဆွေးနွေးဆွေးနွေးတဲ့တင်ကိုနောက်ဆုံးအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်။2021ခုနှစ်မှာတရုတ်နိုင်ငံကတော့လာကဘာမှာအခြေစိုက်စကန်ကူတိဆောက်ဖို့အတွက်ရုရှားနဲ့ပူးပေါင်းမယ်လို့ကြေညာခဲ့ပြီးတော့အောက်ဆီဂျင်ထုတ်လုပ်ရန်2030ခုနှစ်ကိုလျှာထားကြောင်းသိရပါတယ်။လာကဘာကနေထိုင်ရန်မသင့်မျော်တဲ့အကျိုးတစ်ခုဖြစ်ပြီးတော့အောက်ဆီဂျင်မရှိခြင်းကြောင့်အချိန်ကြာမြင့်စွာနေထိုင်ရန်အတွက်အခြေစိုက်စကန်ကူထူထောင်ရမှာဖြစ်ကြောင်းအောက်ဆီဂျင်ကလက်ကမာမှာမရှိမဖြစ်လိုအပ်နေတဲ့အရေးမြတ်တစ်ခုဖြစ်တဲ့အတွက်ဂျင်းကိုဆွေးနွေးနေပြီဖြစ်ကြောင်းသိရပါတယ်။လောက်ကမာမှာရှိတဲ့ဓာတ်ငွေ့ပုံစံကတော့အောက်ဆီဂျင်မရှိတော့လဲအောက်ဆီဂျင်ပါဝင်တဲ့အရာများစွာရှိသဖြင့်ဂျင်းတို့ကတော့အောက်ဆီဂျင်ပါဝင်တဲ့အရာများဖြစ်တဲ့ဆီလီကာ၊ဖလူရက်စ်အောက်ဆိုက်စသည်ကဲ့သို့သောလက်မြင်ကြီးပေါ်မှာရှိနေကြောင်းအဓိကကုန်ချက်များမှာလက်မြင်စီလွှာမှာရှိတဲ့ M9 နဲ့ Ferrous Oxide များဖြစ်ပြီးတော့အဲ့ဒီအရာတွေကို1600ဒီဂရီစင်တီဂရိတ်မှာ2500ဒီဂရီစင်တီဂရိတ်အထိအပူပေးတော့အခါမှာစွမ်းအင်ရရှိလာမှာဖြစ်ပြီးတော့လက်ကဘာမြေမှာအောက်ဆီဂျင်အိုင်ရွန်များဖြစ်ပေါ်လာနိုင်ကြောင်းသိပ္ပံပညာရှင်များကပြောကြားထားတာဖြစ်ပါတယ်။
အဆိုပါအောက်ဆီဂျင်အရုံများကတော့တစ်ခုနဲ့တစ်ခုပေါင်းစပ်နိုင်တာကြောင့်အောက်ဆီဂျင်ကိုဖြစ်ပေါ်လာမှာဖြစ်ကြောင်းသိရပါတယ်။ဟုတ်ကဲ့ပါဒီနေ့အတွက်နိုင်ငံတကာသတင်းအစီအစဉ်ကိုတော့ဒီမှာပဲရနာကြပါလိမ့်ခင်ဗျာ။ကြည့်ရှုအပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးများဖြင့်တင်ရှိပါရခင်ဗျာ။